အားလုံးမင်္ဂလာပါရှင်ကျမတို့ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့လုံကြုံရေးကြောင်ဥဆိုကတာကြီးလေးတကြံဗဟိုမန်တက်ကိုဖျက်သိမ်းပြီးစစ်တပ်အတွင်းပြောင်းရွှေ့ကျင်းပရန်ပြင်ဆင်နေဆိုတဲ့တဲ့ရင်ရှမ်းပြည်နယ်ရှေ့ပိုင်းတာကြီးလေးမြို့ဤ2023တကြံအတွက်ဗဟိုမန်တက်ကိုရှမ်းရုံမှကိုရင်တွင်ကျင်းပရန်အတွက်ဗဟိုမန်တက်ပြုလုပ်ထားပြီးပြည်စည်းကဏ္ဍမှာလုံကြုံရေးမပေးနိုင်ရေးဟုဆိုကဖျက်သိမ်းလိုက်ပြီးတာကြီးလေးစစ်ပြူအဖွဲ့အခြေချတာကြီးလေးတက်ဤစည်ရပြကွင်းတွင်ပြောင်းရွှေ့ကျင်းပရန်စီစဉ်လိုက်ကြောင်းသိရပါဗျ။ရှမ်းရုံမှကွင်းတွင်ကျင်းပမည်ဗဟိုတကြံမန်တက်အတွက်ခရိုင်မြို့နယ်အုပ်ချုပ်ရေးမှူးအဖွဲ့ကလုပ်ငန်းရှင်များထံကနေအလွန်ငွေများမထက်မနေရကောက်ခံထားကြောင်းသိရပါဗျ။ရှမ်းရုံမှကွင်းထဲမှာတကြံပွဲလုပ်ဖို့ခရိုင်မြို့နယ်အုပ်ချုပ်ရေးပိုင်းကစီဝေးခေါ်ပြီးအလွန်ခံလို့အလွန်ငွေလည်းထည့်ထားကြတာများတယ်။အခုတော့လုံကြုံရေးရပွဲမလို့ဖြစ်တော့ဘူးဆိုပြီးကွင်းထဲကဆောက်လက်စဗဟိုမန်တက်ကိုဖျက်နေတယ်ဟုအမည်မဖော်လို့သည့်ဒေသခံတဟုကပြောပြပါဗျ။ရှမ်းရုံမှကွင်းတွင်ကျင်းပမည်တာချီလေးမျိုး၏ဗဟိုတကြံမန်တက်ကိုဖျက်သိမ်းခြင်းမှာလုံခြုံရေးမပေးနိုင်၍မကျင်းပခိုင်းခြင်းဖြစ်ကြောင်းဒေသတွင်မှတရင်မျိုးမျိုးထွက်ပေါ်နေသော်လည်းခရိုင်မြို့နယ်အုပ်ချုပ်ရေးဖွဲ့များအနေဖြင့်ယခုလိုဖျက်သိမ်းခြင်းကိုတော့ပြန်လည်ရှင်းပြထားခြင်းမရှိပါ။တာချီလေးခရိုင်မြို့နယ်အစဉ်အနေဖြင့်ဗဟိုမန်တက်နှင့်မလုံမနေရရက်ွက်ကဥဆောင်သည့်ရက်ွက်လိုက်မန်တက်များရှိတော်မူမဟုတ်တော့လည်းပုတ်ကလေးကမန်တက်များနှင့်ဘာအချို့မှမန်တက်များပြုလုပ်ထားကြောင်းသိရှိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမှာကတော့စစ်ကောင်စီကဖလန်းမြို့နယ်ရှိဝေဘူးလာမြို့ပေါ်သို့လေကြောင်းမှပုံနှလုံးကျဲချိုင်ဒေသခံပြည်သူကိုဦးသိဆောင်ဆွဲတဲ့တွင်စစ်ကောင်စီသည်ယနေ့ဧပြီလ10ရက်နေ့နေ့နာရီခန့်ကချင်းပြည်နယ်ဖလန်းမြို့နယ်ရှိဝေဘူးလာမြို့ပေါ်သို့လေကြောင်းမှနေ၍ပုံနှလုံးကျဲချခဲ့သောကြောင့်ဒေသခံပြည်သူကိုဦးသိဆောင်ခဲ့ပြီးအများပြားတင်ရန်ရရှိခဲ့ကြောင်းသိရပါသည်စစ်ကောင်စီကဝေဘူးလာမြို့ကိုပုံကျဲတိုက်ခိုက်ခဲ့ခြင်းကြောင့်ဒေသခံများသေဆုံးတင်ရန်ရသည့်အပြင်စာတင်ကြောင်းနှင့်နေအိမ်၅လုံးလည်းမီးလောင်ပျက်စီးခဲ့ကြောင်းဒေသခံများထံမှသိရပါတယ်။ဘာချင်ရနီမှာလေကြောင်းနဲ့ပုံကျဲတိုက်ခိုက်ပြီးတော့ဖလန်းမြို့နယ်ဝေဘူးလာမြို့ပေါ်ကိုလာကျဲတာပါ။လက်ရှိကျွန်မသိရသလောက်ကတော့ဒေသခံပြည်သူကိုအသေးဆုံးသွားတယ်။တန်ရရရှိသူတွေကတော့အများကြီးပဲ။တချို့ဆိုတန်ရပြင်းထန်တဲ့စစ်တပ်ရဲ့လူသားမဆန်တဲ့လုပ်ရလို့ပဲဆိုကျင်ပါတယ်ဟုဒေသခံမျိုးသမီးတယောက်ကပြောပါတယ်။ချင်းမျိုးသားကာကွယ်ရေးတပ်ဖွဲ့ CNDF သည်ယနေ့နေ့နောက်ပိုင်းကဖလန်းမြို့နယ်ဘာဒရာနီရှိစစ်ကောင်စီတပ်စခန်းကိုဝင်ရောက်တိုက်ခိုက်သိမ်းပိုက်ခင်ရစစ်ကောင်စီတပ်ဖွဲ့ဝင်14ဦးသေဆုံးပြီး17ဦးကိုအရှင်ဖမ်းမိခဲ့ကြောင်း CDF ကထုတ်ပြန်ထားပါတယ်။ထို့အပြင်ဆိုဘာစကန်သိမ်းတိုက်ပွဲမှာစစ်ကောင်စီတပ်စခန်းမှာ MA1 3လက် MA2 တလက် MA3 2လက် MA4 တလက် G3 12လက် G ပေါက်20ခု60မမစိန်ပြောင်း2ခု60မမ G 58ခု ဤနာကန်10ခု G3 G ပေါက် 38 ခုတိုင်မိုင်း10ခု40မမကြီး33ခုလက်ပြပုံတလုံးရှစ်ထွက်မိုင်း50နင်းမိုင်း500 MG 1000ကျော်နဲ့ G3 G 2500ကျော်တင်စီရမိပြီးစကန်းကိုမိရှုဖြက်စီခဲ့ကြောင်းထုတ်ပြန်ကြရသိရပါတယ်။ဘာဒရာနီရှိစစ်ကောင်စစ်ကောင်စီတပ်စခန်းသိမ်းပိုက်ခဲ့ရမှာ CNDF ရဲဘော်တောင်နဲ့ဘာကျင်ရဒေသခံတောက်တွေဆောင်ခဲ့ရပြီးတပ်စခန်းသိမ်းပိုက်ပြီးနောက်စစ်ကောင်စီကလေကျင်းဖြင့်သုံးကြိမ်လာရောက်ပုံကျဲခဲ့ကြောင်းသိရပါတယ်စစ်ကောင်စီတပ်ကဘာဒရာနီရှိစစ်ကောင်စီတပ်စခန်းသိမ်းပိုက်ခံရ၍လေကြောင်းဖြင့်ပုံကျဲတိုက်ခိုက်ပြီးအပြန်မှာဝေဘူးလာမြို့ပေါ်သို့ပုံနှလုံးထပ်မံကျဲချခဲ့၍ဒေသခံရဲတပ်များသေဆုံးခဲ့ခြင်းဖြစ်ပါတယ်ရှင်နောက်ထပ်တင်ဆက်ပေးမှာကတော့ရွေးကောက်ပွဲကိုစစ်ကောင်စီစိတ်တိုင်းကျပြင်ဆင်ဟုလေလာသူတွေသုံးသက်ဆွဲတဲ့တွင်စစ်ကောင်စီပြင်ဆင်နေတဲ့ရွေးကောက်ပွဲအခမ်းအနားကိုကြည်ရင်သူတို့လိုချင်တဲ့ရလဒ်ကိုအဆုံးဖြတ်ပေးပြီးနေတယ်လို့တောင်ဖြစ်နေတယ်လို့မြမရေးကြမ်းကျင်သူတွေကသုံးသက်ကြပါတယ်ရွေးကောက်ပွဲပဲအချိန်လုံးမလဲဆိုတာမသိရသေးပေမဲ့ NLD အပါအဝင်နိုင်ငံရေးပါတီပေါင်း40ကိုမက်လာကုံပိုင်းမှာစစ်ကောင်စီဖျက်သိမ်းခဲ့တဲ့ခြေလွှမ်းအနေနဲ့ပတ်သက်လို့မြမရေးကြမ်းကျင်သူတွေရဲ့အမြင်တွေကိုမက်အင်ဂျင်နိုင်ကစူးစီးတင်ပြထားပါတယ်စစ်ကောင်စီရွေးကောက်ပွဲကော်မရှင်ကနိုင်ငံရေးပါတီတွေပြန်မှတ်ပုံတင်ဖို့နောက်ဆုံးရက်ဖြစ်သတ်မှတ်ခဲ့မက်လာ28ရက်အထိအဓိကနိုင်ငံရေးပါတီကြီးတွေဖြစ်တဲ့အမျိုးသားဒီမိုကရေစီအဖွဲ့ချုပ် LLD ၊ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ် SND အပါအဝင်ပါတီတော်တော်များများပြန်ပြီးမှတ်ပုံတင်ခြင်းမရှိတဲ့အတွက်ဖျက်သိမ်းခံခဲ့ရပါတယ်။ပါတီမှတ်ပုံတင်ဥပဒေတင်တဲ့နိုင်ငံရေးပါတီပေါင်း40ကိုတခါတည်းဖျက်သိမ်းခဲ့တဲ့စစ်ကောင်စီလုပ်ရမျိုးကိုအရင်ကမတွေ့ခုပူးခဲ့ပေမဲ့စစ်တပ်ရဲ့သဘောထားတင်မာမှုကတော့အရင်စစ်အာဏာရှင်တွေတိုင်းပဲဖြစ်တယ်လို့ပြည်ထောင်အခြေဆိုင်မြန်မာရေးလှုပ်ရှားနေတဲ့ဘာမကမ်ပိန်း UK ရဲ့အမှုဆောင်ညွှန်ကြားရင်းမူ Matt Feiner ကပြောခဲ့ပါတယ်။အရင်နီးလန်းဟောင်းနေတိုင်းနိုင်ငံရေးပါတီတွေကိုဖျက်သိမ်းခဲ့တယ်လို့လက်ရှိစစ်တပ်ဟာလည်းနိုင်ငံရေးပါတီတွေပေါ်မှာသဘောထားတင်းမာတာကိုတွေ့နေရပါတယ်။နိုင်ငံရေးပါတီတွေကိုတရားဝင်ဖွဲ့စည်းနေဖြစ်သတ်မှတ်တာမျိုးမဟုတ်ဘဲနဲ့မှတ်ပုံတင်မှုအတွက်ကန့်သက်ချက်တွေချမှတ်ပြီးဒီတိုင်းမလုံရင်ပါတီဖွဲ့စည်းကနေပြက်ပြဲတယ်ဆိုတာမျိုးနဲ့စစ်ကောင်စီကလုပ်ခဲ့တာဖြစ်ပါတယ်။
ပါတီတွေကိုဖျက်သိမ်းတယ်ဆိုတာမျိုးမဟုတ်ဘဲရွေးကောက်ပွဲကော်မရှင်ရဲ့အသတ်မှတ်ချက်တွေကိုမလိုက်နာလို့ဆိုတဲ့ပုံစံမျိုးဖန်တီးပေမဲ့တဟာနိုင်ငံရေးပါတီတွေကိုဖျက်သိမ်းတာပါ။ဒီနီးလန်းနဲ့နိုင်ငံရေးပါတီ40ကိုဖျက်သိမ်းခဲ့တဲ့စစ်ကောင်စီရဲ့လုပ်ရမျိုးကိုအရင်ဆက်အနာရှင်လက်ထက်တွေတုန်းကတောင်မမြင်တွေ့ခင်ရပါဘူး။ဒါကြောင့်နိုင်ငံတော်တော်များများကလည်းကြင်ညာချက်ထုတ်ပြန်ကန့်ကွက်ကြတာကောင်းပါတယ်။ဘာမကမ်ပိန်း UK ဟာမြန်မာနိုင်ငံရဲ့စစ်တပ်လူ့အခွင့်အရေးချိုးဖောက်မှုတွေဆင်ရဇဝေမှုတွေကိုစောင့်ကြည့်နေတဲ့နိုင်ငံတကာလူ့အခွင့်အရေးဖွဲ့စည်းဖြစ်ပြီးတော့အာဏာသိမ်းစစ်ကောင်စီပေါ်နိုင်ငံတကာကထိရောက်တဲ့ဖိအားတွေပေးနိုင်ရေးလှုပ်ရှားနေတာလည်းဖြစ်ပါတယ်။လက်ရှိစစ်ကောင်စီရင်ဆိုင်နေရတဲ့အနေအထားပေါ်မှာမက်ဖိန်းနာကအခုလိုတုံ့တက်ပါတယ်။ဒီလိုပါတီတွေဖျက်သိမ်းတာစစ်ဘက်ကကြံရမရအယူမိဝိုင်းဖြစ်နေတဲ့ဆိုတဲ့လက္ခဏာပါ။တရားမျှတရွေးကောက်ပွဲလုပ်မယ်ဆိုရင်စစ်တပ်ကသူတို့ရှင်လို့မရဘူးဆိုတာသိနေပါတယ်။ဒါအပြင်အခုအကြံဖန်နဲ့လုပ်မဲ့ရွေးကောက်ပွဲမှာတော့ဒီနိုင်ငံရေးပါတီတွေနဲ့ပြိုင်မှုဆန္ဒစစ်တပ်ထဲမှာရှိမနေပဲသူတို့လက်အောက်ကိုပဲလာစေချင်နေတာဖြစ်ပါတယ်။နောက်ပြီးစစ်တပ်ကပြဋ္ဌာန်းလိုက်တဲ့ဥပဒေသစ်တွေဟာနိုင်ငံရေးပါတီတွေကိုအခက်အခဲတွေဖြစ်အောင်ကန့်သတ်ဖို့စီမင်းချဖို့ကြိုးပမ်းနေတာဖြစ်တော့စစ်ကောင်စီပြုလုပ်မဲ့ရွေးကောက်ပွဲဟာလွတ်လပ်တရားမျှတမှုလုံးဝမရှိဘူးဆိုတာကျွန်တော်တို့သိနေပါတယ်။ဒါကြောင့်တမတ်ချက်တွေကိုမလိုက်နာပဲကိုယ့်ရဲ့မူတိုင်ရည်တည်ကြတဲ့ပါတီတွေကိုစစ်ကောင်စီကဖျက်သိမ်းတာပါလက်ရှိအခြေအနေမှာစစ်ကောင်စီကအယူမိဝိုင်းဖြစ်နေတာသိကြပါဗျနိုင်ငံရေးပါတီတွေကိုဖျက်သိမ်းတာမျိုးလေကြောင်းတိုက်ခိုက်မှုတွေလုပ်နေတာအရင်ထပ်ပို့ပြီးအဖမ်းဆီးတွေလုပ်တာဟာအခုဆိုရင်နိုင်ငံရေးအကျဉ်းသားရေးအတွက်နှစ်သောင်းကျော်ရှိနေတာရက်သားတွေပေါ်တိုက်ခိုက်မှုတွေကအရင်ကထက်ပိုများလာတဲ့အခြေအနေတွေကိုကြည့်ရင်စစ်တပ်ဟာသူတို့ကိုသူတို့လုံခြုံမှုမရှိဘူးလို့ခံစားနေရပြီးပြဿနာအကြီးအကျယ်ရင်ဆိုင်နေရတယ်ဆိုတာကိုကျွန်တော်တို့မြင်နေရပါတယ်လက်ရှိအခြေအနေမှာတော့ရွေးကောက်ပွဲကိုစစ်ကောင်စီကဘယ်အချိန်မှလုပ်မလဲဆိုတာမသေချာသေးပေမဲ့ဒီအတွက်အချိန်ယူပြီးနိုင်ငံရေးပါတီတွေနဲ့ပတ်သက်လို့သူတို့လိုချင်တဲ့လမ်းကြောင်းတိုင်းဖန်တီးနေတယ်ဆိုတာကိုရှင်းရှင်းလင်းလင်းမြင်နေရတယ်လို့မြမရေးလေးလာတုံ့တက်နေသူဦးအောင်သူငိမ့်ကပြောပါတယ်။သေချာတာတစ်ခုကတော့ရွေးကောက်ပွဲကိုဘယ်တော့လုပ်မလဲဆိုတာမသေချာဘူး။ဒါပေမဲ့လည်းရွေးကောက်ပွဲဘယ်အချိန်မှလုပ်တယ်ဖြစ်ဖြစ်ထွက်လာတဲ့ရလက်ဘလို့ဆိုတဲ့ကိစ္စမျိုးကိုအခုချိန်မှာစစ်ကောင်စီနေနဲ့ရောရွေးကောက်ပွဲကော်မရှင်နေနဲ့ရောစပြီးတော့ဆုံးဖြတ်ပေးရလို့ယူဆနိုင်ပါတယ်။2020ရွေးကောက်ပွဲမှာနိုင်ခဲ့တဲ့ပါတီကြီးတွေအထူးသဖြင့် LD မပါတော့ဘူး SND လိုပါတီမျိုးတွေမပါတော့ဘူးဆိုတော့ဒီလိုပုံစံမျိုးဖြစ်သွားပြီးနောက်တစ်ခါကျတော့ကျန်တဲ့တနိုင်ငံလုံးကိုကိုစားပြုသောပါတီကြီးဆိုတာကတိတ်မကျန်တော့ဘူးအထူးသဖြင့်တော့ပြောရမယ်ဆိုလို့ရှင် USDP ပြည်ခိုင်မျိုးပါတီတစ်ခုပဲကျန်တော့တယ်ဆိုတော့ဘယ်သူနိုင်မလဲဆိုတဲ့ကိစ္စမျိုးကပြောရဆိုရပိုလွယ်သွားပြီတဖက်မှာလည်းရွေးကောက်ပွဲလုပ်ပြီးစစ်ကောင်စီကတရားဝင်အုပ်ချုပ်လို့ရအောင်ကြိုးပမ်းနေတဲ့ခြေလှမ်းတွေနဲ့ပတ်သက်တဲ့သုံးသက်ချက်တွေနဲ့ပတ်သက်လို့လည်းဦးအောင်သူငိမ့်ကအခုလိုပြောပါတယ်နိုင်ငံတကာအကြံတဲ့အင်းနဲ့ပတ်သက်လို့လေးလာရဲ့ဖွင့် ICG International Circus Group ကဘာပြောလဲဆိုတော့ဒီရွေးကောက်ပွဲကဘယ်ကိုမှမရောက်တယ်လဲလို့သူတို့ကသုံးသပ်ပါတယ်ဆိုလိုတာကရွေးကောက်ပွဲကျင်းပမယ်လို့ရှိရင်ကျွန်တော်တို့ဘလို့မှမရောက်နိုင်ဘူးဆိုတဲ့ဟာမျိုးသူတို့ပြောပါတယ်အဲ့ဒီတော့နိုင်ငံတကာအစိုးရတွေအနေနဲ့ဒီရွေးကောက်ပွဲကိုလုပ်မယ်လို့ရှိရင်မကူညီပါနဲ့မထောက်ခံပါနဲ့လို့လည်းသူကတိုက်တွန်းထားပါတယ်အဲ့ဒီတော့သူတို့အဲ့ဒီလိုလုပ်လိုက်ခြင်းအပြင်နိုင်ငံတကာကဝိုင်းပြီးတော့ကူညီလိုက်မယ်ပံ့ပိုးလိုက်မယ်ဆိုရင်လက်ရှိစစ်ကောင်စီအစိုးရတရားဝင်မှု legitimacy ကိုစာပြီးတော့တိစောက်သွားနိုင်လိမ့်မယ်လို့ဒီအဖွဲ့စည်းရဲ့အစီရင်ခံစာထဲမှာရေးသားထားတာဖတ်ရပါတယ်။ထေချာတာကတော့စစ်ကောင်စီပြင်ဆင်နေတဲ့ရွေးကောက်ပွဲဟာမြန်မာနိုင်ငံပြောင်းလဲအတွက်သွားနိုင်တဲ့လမ်းကြောင်းမဟုတ်ဘူးလို့မြင်ကြဦးအောင်သူငိမ့်ကဆိုပါတယ်ရှင်။ဒီနေ့အတွက်တင်ဆက်ပေးတဲ့သတင်းကြောင်းရလေးကဒီလောက်ပါပဲရှင်။နားဆင်အားပေးကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်လေးကျေးဇူးတင်ပါတယ်ရှင်။